မင်္ဂလာပါရှင်မြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါရမယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ပြည်ခိုင်မျိုးပါတီကနေဥက္ကဋ္ဌဦးတန်းထွေးနှုတ်ထွက်ဆိုတဲ့သတင်းအတိုင်းမင်္ဂန်တော်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်အားဆွဲဆိုထားတဲ့ရဟယံမှုတရားလိုပြသက်တေကိုဆက်လက်စစ်ဆေးဆိုတဲ့သတင်းအာဆီယံထိပ်သီးညီလာခံမြန်မာကလွဲလို့ကြံအဖွဲ့ဝင်နိုင်ငံတွေကိုဖိတ်ပြီးပြီလို့ကမ်ဘောဒီးယားပြောဆိုတဲ့သတင်းလူတရဲကြော်စားရှိတဲ့ယူကရိန်းလို့စနိုက်ပါတနက်ကြီးတွေနဲ့ရုရှားတပ်တွေကိုခုခံတိုက်ခိုက်ဆိုတဲ့သတင်းအီကွေဒေါ်အချင်းနောင်တွေအထီးကယုံဖြစ်ပွားလူဒါဇင်ကျော်သေဆုံးအများပြားထိခိုက်ဒဏ်ရာရဆိုတဲ့သတင်းဆရှိတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ပြည်ခိုင်ပြိုးပါတီကနေဥက္ကဋ္ဌဦးတန်းထွေးနှုတ်ထွက်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်2020ပြည့်နှစ်အထွေထွေရေးကောက်ပွဲမှာအနိုင်ရအောင်မဆွမ်းဆောင်နိုင်ခြင်းအပါအဝင်ကျန်းမာရေးအခြေအနေများကြောင့်ပါတီကနေနှုတ်ထွက်ခြင်းဖြစ်တယ်လို့ပြည်ခိုင်ပြိုးပါတီ USDB ဥက္ကဋ္ဌဦးတန်းထွေးကပြောဆိုလိုက်ပါတယ်ယနေ့အောက်တိုဘာလ4ရက်နေ့နေပြီးတော့ရှိပါတီဌာနချုပ်မှာပြုလုပ်တဲ့ပြည်ထောင်စုချက်ခိုင်တဲ့ဖွံ့ဖြိုးရေးပါတီရဲ့တတိယညီလာခံမှာဦးတန်းထွေးကမိန့်ခွန်းပြောကြားခဲ့တာဖြစ်ပါတယ်၎င်းအနေနဲ့2020ရွေးကောက်ပွဲမှာအနိုင်ရအောင်မဆွမ်းဆောင်နိုင်ခြင်းပါတီဝင်2000ကျော်တပ်ဖြတ်ခံရမှုမှာအကာအကွယ်မပေးနိုင်ခြင်းတို့မှာတာဝန်ရှိသူမှတ်ယူတာကြောင့်အနားယူရန်ဆုံးဖြတ်ခြင်းဖြစ်တယ်လို့ဆိုပါတယ်ဒါအပြင်9နှစ်ကြာခံစားလာရသောခါနာဝေဒနာကိုခွဲစိတ်ကုသခဲ့ပြီး6လတွင်လှုပ်ရှားမှုကန့်သတ်ချက်များအရလာမယ့်ရွေးကောက်ပွဲမှာခရီးကြမ်းမထွက်နိုင်တော့တာကြောင့်ဆုံးဖြတ်ခြင်းလိုဖြစ်တယ်လို့သိရပါတယ်လက်ရှိအချိန်မှာဦးတန်းထွေးသည် USDB ပါတီရဲ့ဥက္ကဋ္ဌတာဝန်မှအနားယူခဲ့ရာကြောင့်ဥခင်ကြီးသည်ပါတီယာယီဥက္ကဋ္ဌတာဝန်ကိုယူထားသလိုပါတီဥက္ကဋ္ဌဖြစ်လာမယ်လို့လည်းသတင်းများထွက်ပေါ်နေတာဖြစ်ပါတယ်နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့အတိုင်းမင်္ဂန်ဒေါ်အောင်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်အားဆွေးဆူထားတဲ့ရဟယံမှုတရားလိုပြသက်သေဆက်လက်စစ်ဆေးဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အတိုင်းမင်္ဂန်ဒေါ်အောင်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်တို့ဟာဆွဲဆိုထားတဲ့ရဟယံ၅ရံဝယ်ယူခဲ့တဲ့အမှုနဲ့ဆက်လင်းပြီးတရားလိုပြသက်သေကိုဆက်လက်စစ်ဆေးခဲ့တယ်လို့တရားရုံးနဲ့နှိစက်တဲ့အတိုင်းဝန်ကသိရပါဗျ။ NLD အစိုးရလက်ထက်မှာကိုဗစ်ကာလအတွင်းအသုံးပြုရန်ရဟယံ၅ရံဝယ်ယူတာနဲ့ဆက်လင်းပြီး NASA ကအတိုင်းမင်္ဂန်ဒေါ်အောင်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်အပြင်လူကယ်ပြန်ဝင်ကြီးဒေါက်တာဝင်းမြတ်အေးတို့အာဂရီမှု၅မှုမြင့်အမှုဖွင့်ခဲ့တာဖြစ်ပါတယ်။ယနေ့ရုံချင်းရုံထုတ်စစ်ဆေးမှုမှာအတိုင်းမင်္ဂန်ဒေါ်အောင်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်တို့မှာကျမ်းမာရေးကောင်းမွန်လျက်ရှိတယ်လို့နှိစက်သူများထံကသိရပြီးလက်ရှိချိန်မှာလည်းဒေါ်အောင်ဆန်းစုကြည်ဟာထောင်ဒဏ်စုစုပေါင်း23နှစ်ထိချမှတ်ခံထားရတာလည်းဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးသွားမယ့်သတင်းကြောင်းအရာကတော့အာဆီယံထိပ်သီးညီလာခံမြန်မာကလွဲလို့ကျန်အဖွဲ့ဝင်နိုင်ငံတွေကိုဖိတ်ပြီးပြီလို့ကမ်ဘောဒီးယားပြောဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်လာမယ့်နိုဝင်ဘာလမှာပြုလုပ်မယ့်အာဆီယံထိပ်သီးညီလာခံနဲ့ဆက်ဆက်အစည်းအဝေးတွေအတွက်မြန်မာနိုင်ငံကလွှဲပြီးကျန်အာဆီယံဖွဲ့ဝင်နိုင်ငံတွေကိုအစည်းအဝေးဖိတ်စာတွေပို့ပြီးလို့အာဆီယံအလှည့်ကြောက်ဥက္ကဋ္ဌကမ်ဘောဒီးယားနိုင်ငံကပြောဆိုလိုက်ပါတယ်မြန်မာနိုင်ငံကလွှဲလို့အာဆီယံဖွဲ့ဝင်နိုင်ငံတွေအားလုံးစီအစည်းအဝေးဖိတ်စာတွေပို့ထားပြီးပါပြီအာဆီယံအတွင်းရေးမှူးချုပ်ယုံအာဆီယံရဲ့ဆွေးနွေးဖက်နိုင်ငံတွေနဲ့ဒေသရင်းနိုင်ငံတကာအဖွဲ့အစည်းတွေစီကိုလည်းပို့ထားပြီးပါပြီလို့၎င်းကပြောပါတယ်အဆိုပါထိပ်သီးညီလာခံနဲ့ဆက်ဆက်အစည်းအဝေးတွေမှာမြန်မာနိုင်ငံကိုနိုင်ငံရေးနဲ့မသက်ဆိုင်သောကိုယ်စားလှယ်ကိုသာရောက်သွားဖို့ပိတ်ကြားသွားမှာဖြစ်တယ်လို့သိရပါတယ်။မြန်မာစစ်ကောင်စီအနေနဲ့အာဆီယံဘုံသဘောတူညီချက်၅ချက်ကိုအကောင့်ထဲပေါ်ရမှာတိုးတက်မှုမရှိရကြောင်းအာဆီယံထိပ်သီးအစည်းအဝေးများသို့တက်ရောက်ခွင့်အားပိတ်ပင်ခဲ့တာလည်းဖြစ်ပါတယ်။အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့လူတရဲကြော်စားရှိတဲ့ယူကရိန်းလို့စနိုက်ပါတနက်ကြီးတွေနဲ့ရုရှားတပ်တွေကိုခုခံတိုက်ခိုက်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ရဲ့ကျူးကျော်ဝင်ရောက်လာတဲ့တပ်တွေကိုပြန်လည်တိုက်ခိုက်ရမှာယူကရိန်းတပ်ဖွဲ့ဝင်တွေဟာအဖြတ်စွမ်းအားကြီးမားတဲ့အေယာမစတိုက်ပါရိုင်ဖယ်တနက်တွေကိုအသုံးပြုတိုက်ခိုက်နေတယ်လို့သိရပါတယ်။လူအရက်ထက်ရှည်လျားတဲ့အရက်6ပေကျော်ယူကရိန်းလို့စနိုက်ပါရိုင်ဖယ်တနက်ဟာ55ပေါင်လေးတဲ့ရိုင်ဖယ်တနက်ထက်တောင်ရှည်လျားပါတယ်။အဲ့ဒီကြီးမားတဲ့စနိုက်ပါတနက်ဟာတမိုင်ကွာအဝေးကနေလက်မဝက်ခန့်အထူးရှိတဲ့တန်ချက်ကားတွေကိုတောင်ထိုးဖောက်ပစ်ခတ်နိုင်ပြီးတော့ဒါဟာရုရှားတန်ချက်ကားနဲ့စစ်တီတွေကိုဆန့်ကျင်တိုက်ခိုက်ရမှာအလွန်ထိရောက်စေတာဖြစ်ပါတယ်။အဲ့ဒီ AR Sniper လက်နက်ကိုကုမ္ပဏီရဲ့ Facebook စာမျက်နှာပေါ်ကတစဉ်2020ခုနှစ်ဇွန်လမှာကဘာကိုပထမဆုံးထုတ်ဖော်ပြသခဲ့ပြီးဇူလိုင်လမှာတော့ပထမဆုံးသရုပ်ပြဗီဒီယိုကို YouTube မှာလွှင့်တင်ပြသခဲ့တယ်လို့သိရပါတယ်။အဲ့ဒီနဲ့နောက်ပိုင်းမှာပဲ Ukraine လက်နက်ကိုင်တပ်ဖွဲ့တွေဟာ၎င်းလက်နက်တွေကိုတရားဝင်မဟုတ်ဘဲအတည်ပြုပေးခဲ့ပြီးနောက်ပိုင်း2021ခုနှစ်မတ်လမှာတော့နိုင်ငံရဲ့လက်နက်တိုက်ထဲတရားဝင်အတည်ပြုထည့်သွင်းခဲ့တယ်လို့သိရပါတယ်။ဆက်လက်တင်ဆက်ပေးသွားမယ့်သတင်းကြောင်းအရာကတော့အီကွေဒေါ်အချင်းထောင်အတွင်းအထူးကယုံဖြစ်ပွားလူဒါဇင်ကျော်သေဆုံးအများပြားထိခိုက်ဒဏ်ရာရဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။
อีกวันหนึ่งเนี่ยเลบายลาจากองค์การอาจารย์ดาวอัจฉริย์มันนี่ก็อุตุบาลตัวเองก็ตั้งแต่ในดาริโกไกซองทาร์เอเจนดาริเขยันพิบวากเกบีอันนี้ส่งลูกสาวที่ส่งเงาลุนเซจอที่ไกเดียร์ยากเกเรลูอาณาบายนี่ก็พิจารเกบาร์เอจวนเอาเนื้อสูบมุอธิกยงพิบวากเชนงก็ตั้งแต่ตอนนี้เนี่ยอาจารย์ดาริเอโอเฮสุญญันนี่บาร์เอวิดีโอไฟนี่กูลุ่มกุยมาเจนทาร์เอลุติยาบาร์เออีกวันหนึ่งเนี่ยมีตาชกจ้าอาณาบายพ่วยกันนี่มีรอกุยโตเย่จังแบบไม่ง
ye drago a tribu gebare, Asian regalet how nega along we go sell sharp when is a pitelu tiavare, bigger and nemaning and a gin on rega, a gin da toma de satau, a takan gayaja, a chokan with some we a pioja ya tiavare, a kunemaro, a gin da tisongu a ye draha, goze a tishi bare, equironing a gin of sunny hassu in Ludon Nansa Tashibo, designed to tado lebe, bigger lati pine, a gin on Nasa Donguma, a gin da tona quake and go, ten ten tona tarelu tiavare. Okay, Vashim, the map platform yet in it other in ya Susie Moo season go. Danila Nigani, Taujani, Tinsa, Bainira, Babe, Pare, Tishu Big Edward, Jesu de Marishin.